ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များဖျားသခင်အမှုဤအဆင့်30နှင့်ဆိုင်သည့်ကနဦးအမှုကိုဝိညာဉ်တော်ကတိုက်ရိုက်လှုပ်ဆောင်ပြီးလူစားတိကလှုပ်ဆောင်ခြင်းမဟုတ်ပေသို့သောဖျားသခင်အမှုဤအဆင့်30နှင့်ဆိုင်သည့်နောက်ဆုံးအမှုကိုလူစားတိခံဖျားသခင်ကလှုပ်ဆောင်ပြီးဝိညာဉ်တော်ကတိုက်ရိုက်လှုပ်ဆောင်ခြင်းမဟုတ်ပေအလေအစိမ့်ဤရွေးနှုတ်ခြင်းအမှုကိုလည်းလူစားတီး၌ရှိသည့်ဖျားသခင်ကလှုပ်ဆောင်ခဲ့သည်စီမံခန့်ခွဲခြင်းအမှုတစ်ခုလုံးတစ်လျှောက်တွင်အရေးအကြီးဆုံးအမှုမှာစာတန်ဤစွမ်းအားမှလူသားကိုကယ်တင်ရန်ဖြစ်သည်အဓိကအမှုမှာဖောက်ပြန်ပျက်စီးနေသောလူသားကိုလုံးဝသိမ့်ပိုက်ခြင်းဖြစ်သည်ထို့သောဖြင့်သိမ့်ပိုက်ခြင်းခံရသောလူသား၏နှလုံးသားထဲတွင်ဖျားသခင်အပေါ်မူလယိုသေးလေးမျက်မှုကိုငကိုအတိုင်းပြန်ဖြစ်စေခြင်းနှင့်လူသားကိုသူဤပုံမှန်အသက်တာဆိုလိုသည်မှာဖျားသခင်ဤဖန်ဆင်းခံတရဝတူဤပုံမှန်အသက်တာကိုရရှိခွင့်ပေးခြင်းဖြစ်သည်ဤအမှုသည်အရေးပါလာပြီးစီမံခန့်ခွဲခြင်းအမှုဤဗဟိုချက်ဖြစ်သည်ကယ်တင်ခြင်းအမှုဤအဆင့်30တွင်ပြည့်ညတ်တော်ခေဤအမှုနှင့်သက်ဆိုင်သောပထမအဆင့်သည်စီမံခန့်ခွဲခြင်းအမှုဤဗဟိုချက်နှင့်အလန်းကွာဝေး၏ယင်းသည်ကယ်တင်ခြင်းအမှု၏အသွင်သဏ္ဍာန်အနည်းငယ်သာရှိပြီးစာတန်၏အုပ်စိုးမှုမှလူသားကိုကယ်တင်ခြင်းနှင့်ဆိုင်သည့်ဖျားသခင်၏အမှုအစမဟုတ်ပေပညတ်တော်အောက်တွင်လူသားသည်ပညတ်တော်ကိုလိုက်နာရန်သာသိရှိကြပြီးတာ၍များသောတမန်တရားမရှိခဲ့ကြသောကြောင့်ပြီးလျှင်ပညတ်တော်ခေတ်ထဲကအမှုသည်စာတန်၏အုပ်စိုးမှုမှလူသားကိုကယ်တင်ပုံနှင့်သက်ဆိုင်သည့်အမှုနှင့်ပတ်သက်ရန်မဆိုထားနှင့်လူသား၏စိတ်သဘောထားပြောင်းလဲခြင်းများပါဝင်မှုမရှိသလောက်ဖြစ်သောကြောင့်အမှု၏ပထမအဆင့်ကိုဝိညာဉ်တော်ကတိုက်ရိုက်လှုပ်ဆောင်ခဲ့သည်ထို့သောဖြင့်ဖျားသခင်၏ဝိညာဉ်တော်သည်လူသား၏ဖောက်ပြန်ပျက်စီးသောစိတ်သဘောထားနှင့်မပတ်သက်သောအလွန်အလွန်ရိုးရှင်းသည့်ဤအမှုအဆင့်ကိုလှုပ်ဆောင်ပြီးစီးခဲ့သည်ဤအမှုအဆင့်သည်စီမံခန့်ခွဲခြင်းဗဟိုချက်နှင့်ပတ်သက်မှုနည်းပါးပြီးလူသား၏ကယ်တင်ခြင်းနှင့်ဆိုင်သည့်တရားဝင်အမှုနှင့်ကြီးမားသောဆက်ဆက်မှုမရှိပေထို့ကြောင့်ဖျားသခင်အနေဖြင့်သူ၏အမှုကိုကိုယ်တိုင်ကိုယ်ကျလှုပ်ဆောင်ရန်လူစားတီးခံယူဖို့မလိုအပ်ခဲ့ပေဝိညာဉ်တော်ကလှုပ်ဆောင်သောအမှုသည်တွယ်ဝိုက်ပြီးနားလည်၍မရနိုင်တကယ်သို့ယင်းသည်လူသားအဖို့အလွန်အမင်းထိတ်လန့်ဖွယ်ကောင်းပြီးချဉ်းကပ်၍မရနိုင်ပေဝိညာဉ်တော်သည်ကယ်တင်ခြင်းအမှုကိုတိုက်ရိုက်လှုပ်ဆောင်ခြင်းနှင့်မသင့်တော်တကယ်သို့လူသားထံအသက်ကိုတိုက်ရိုက်ထောက်ပံ့ပေးရန်မသင့်တော်ပေလူသားအတွက်အသင့်တော်ဆုံးမှာဝိညာဉ်တော်၏အမှုကိုလူသားနှင့်နီးစပ်သည့်ချင်းကပ်နည်းတစ်ခုအဖြစ်သို့အသွင်ပြောင်းရန်ဖြစ်သည်ဆိုလိုသည်မှာလူသားအတွက်အသင့်လျော်ဆုံးအရာမှာဖျားသခင်သည်သူ၏အမှုကိုလှုပ်ဆောင်ရန်ရိုးရိုးပုံမှန်ပုဂ္ဂိုလ်တူဖြစ်လာရန်ပေသည်ဤအရာကသူ၏အမှုတွင်ဝိညာဉ်တော်၏နေရာကိုယူရန်ဖျားသခင်သည်လူစားတီးခံဖို့လိုအပ်ပြီးလူသားအတွက်ဖျားသခင်အနေဖြင့်အမှုပြုရန်ထိုထက်ပို၍တင့်တော်သောနည်းလမ်းမရှိတော့ပေအမှု၏ဤအဆင့်30ထဲတွင်အဆင့်2ဆင့်ကိုလူစားတီးကလှုပ်ဆောင်ပြီးဤအဆင့်2ဆင့်သည်စီမံခန့်ခွဲခြင်းအမှု၏အဓိကသောချက်အဆင့်များဖြစ်သည်လူစားတီးခံယူခြင်းနှစ်ခုသည်နှစ်ဦးနှစ်ဖက်လိုက်ဖက်ညီကနှစ်ဦးနှစ်ဖက်လုံးဝပြည့်စုံစေသည်ဖျားသခင်၏လူစားတီးခံယူခြင်းပထမအဆင့်သည်ဒုတိယအဆင့်အတွက်အခြေခံအုတ်မြစ်ကိုခင်းပေးပြီးယင်းမှာဖျားသခင်၏လူစားတီးခံယူခြင်းနှစ်ခုသည်တလုံးတဝတည်းဖြစ်ခါအချင်းချင်းသဟဇာတာမဖြစ်ခြင်းမရှိဟုဆိုနိုင်သည်ဖျားသခင်အမှု၏ဤအဆင့်နှစ်ဆင့်သည်စီမံခန့်ခွဲခြင်းအမှုတစ်ခုလုံးအတွက်အလွန်အရေးကြီးသောကြောင့်ဖျားသခင်သည်သူ၏လူစားတီးခံပင်ကိုလက္ခဏာဖြင့်ဆောင်ရွက်ခဲ့သည်ယင်းသည်ဖျားသခင်၏လူစားတီးခံယူခြင်းနှစ်ခုနှင့်ဆိုင်သည့်အမှုမရှိဘဲနှင့်စီမံခန့်ခွဲခြင်းအမှုတစ်ခုလုံးသည်ရပ်တန့်သွားမည်ဖြစ်ပြီးလူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုသည်အနှစ်မဲ့သည့်စကားသာဖြစ်သွားမည်ဟုပြော၍ရလူနီနီဖြစ်သည်ဤမှုအရေးကြီးသည်မကြီးသည်ဆိုသည်မှာလူသားမျိုးနွယ်၏လိုအပ်ချက်များအပေါ်လူသားမျိုးနွယ်၏အချင်းပြက်ပြားခြင်းနှင့်ဆိုင်သည့် လက်တွေ့အရှိတရားနှင့်စာတန်ဤမနာခံမှုနှင့်အမှုကို၎င်းဤနှောက်ယှက်မှုပြင်းထန်ခြင်းတို့အပေါ်အခြေခံသည်ဤအမှုကိုလှုပ်ဆောင်ဖို့လိုလားသည့်တင့်တော်သောသူကိုအလုံးလုံးသူအဖြစ်ထမ်းဆောင်သည့်အမှုဤသဘာဝနှင့်အမှုဤအရေးပါမှုတို့အပေါ်တွင်ကြိုတင်ခံမှန်းရပေသည်ဤမှုဤအရေးကြီးမှုနှင့်ပတ်သက်လာသည့်အခါဖျားသခင်ဤဝိညာဉ်တော်ကဓာတ်ရိုက်လှုပ်ဆောင်သောအမှုသို့မဟုတ်လူစားတီးခံဖျားသခင်ကလှုပ်ဆောင်သောအမှုသို့မဟုတ်လူသားမှတစ်ဆင့်လှုပ်ဆောင်သောအမှုနှင့်ဆိုင်သည့်ခံယူရမည့်နည်းစနစ်အရာပထမဆုံးဖယ်ရှားရမည်မှာလူသားမှတစ်ဆင့်လှုပ်ဆောင်သောအမှုဖြစ်ပြီးအမှုဤသဘာဝဝိညာဉ်တော်အမှုနှင့်လူစားတီးဤအမှုဤသဘာဝတို့အပေါ်အခြေခံ၍လူသားအတွက်လူစားတီးဖြင့်လှုပ်ဆောင်သောအမှုသည်ဝိညာဉ်တော်ကဓာတ်ရိုက်လှုပ်ဆောင်သောအမှုထက်ပို၍အကျိုးရှိပြီးတာ၍အကျိုးကျေးဇူးများပေးသည်ကိုနောက်ဆုံးတွင်ဆုံးဖြတ်လေသည်ဤသည်မှာအမှုကိုဝိညာဉ်တော်ဖြင့်လှုပ်ဆောင်မည်သို့မဟုတ်လူစားတီးဖြင့်လှုပ်ဆောင်မည်ကိုဆုံးဖြတ်ခြင်းထို့အချိန်ကဖျားသခင်၏အကြံအစီဖြစ်သည်အမှု၏အဆင့်အသီးသီးအဖို့အရေးပါမှုနှင့်အခြေခံတို့ရှိသည်ယင်းတို့သည်အခြေအမြင့်မရှိသောစိတ်ကူးစိတ်တမ်းများမဟုတ်တကယ်သို့ထင်ရမြင်ရဆောင်ရွက်ခြင်းမဟုတ်ပေယင်းတို့အဖို့တိကျသေးကြသောဉာဏ်ပညာတစ်ခုရှိပေသည်ယင်းသည်ဖျားသခင်၏အမှုအလုံးနောက်ကွယ်မှအမှန်တရားဖြစ်သည်အထူးသဖြင့်လူစားတီးခံဖျားသခင်ကလူသားအလေကိုယ်တိုင်ကိုယ်ကျအမှုပြုခြင်းကဲ့သို့သောကြီးမားသည့်အမှုတစ်ခုတွင်ဖျားသခင်၏အစီအစဉ်တာ၍ပင်ရှိလေသည်ထို့ကြောင့်ဖျားသခင်၏ဉာဏ်ပညာနှင့်သူ၏ဖြစ်ခြင်းအလုံးစုံတို့သည်သူ၏အမှုတွေကလောက်ရက်တိုင်းအကျင့်အစီတိုင်းနှင့်စိတ်ကူးတိုင်းတို့တွင်ထင်ဟပ်သည်ဤသည်မှာတာ၍ခိုင်လုံပြီးစနစ်ကျသောဖျားသခင်၏ဖြစ်တည်ခြင်းဖြစ်သည်ဤတိမ်မွေသောအကြံစီများနှင့်စိတ်ကူးများသည်လူသားအတွက်စိတ်ကူးရန်ခက်ခဲပြီးယုံကြည်ရန်ခက်ခဲကထို့အပြင်လူသားအတွက်သိရှိရန်ခက်ခဲပေသည်လူသားကလှုပ်ဆောင်သောအမှုသည်လူသားအတွက်အလွန်စိတ်ကျေနပ်ဖွယ်ဖြစ်သောရေပူရအခြေခံသဘောတရားအတိုင်းလှုပ်ဆောင်ခြင်းဖြစ်သည်သို့တော်လည်းဖျားသခင်၏အမှုနှင့်နှိုင်းယှဉ်ပါကအလွန်ကြီးမားသောကွာဟချက်တစ်ခုတကယ်ကိုရှိပေသည်ဖျားသခင်၏လှုပ်ဆောင်ချက်များသည်ကြီးမြတ်ပြီးဖျားသခင်၏အမှုသည်ခန္ဓာကြီးကျယ်သောအတိုင်းအတာတစ်ခုရှိတော်လဲယင်းတို့နောက်ွယ်တွင်လူသားအဖို့မတွေးတတ်သည့်သေးငယ်ပြီးတိကျသောစီမံချက်များနှင့်အစီအစဉ်များစွာရှိလေသည်သူ၏အမှုအဆင့်တိုင်းကိုအခြေခံသဘောတရားအတိုင်းဆောင်ရွက်ထားခြင်းဖြစ်သည်သာမကအဆင့်အသီးသီးသည်လူဘာသာစကားဖြင့်ရှင်းရှင်းလင်းလင်းပြောဆို၍မရနိုင်သည့်အရာများစွာပါဝင်ကဤသည်တို့မှာလူသားဖို့မြင်၍မရနိုင်သည့်အရာများဖြစ်သည်ဝိညာဉ်တော်၏အမှုဖြစ်စေသို့မဟုတ်လူစားတီးခံဖျားသခင်၏အမှုဖြစ်စေအသီးသီးသည်ဖျားသခင်၏အမှုနှင့်ဆိုင်သည့်အစီအစဉ်များပါရှိသည်ဖျားသခင်သည်အခြေအမြင့်မရှိဘဲအမှုမပြုတကယ်သို့အရေးမပါသောအမှုကိုမလုပ်ဆောင်ပေဝိညာဉ်တော်သည်ဓာတ်ရိုက်အလုပ်လုပ်သောအခါတွင်ယင်းသည်သူ၏ပန်းနိုင်များဖြင့်ဖြစ်ပြီးအမှုပြုရန်သူလူစားတီးခံယူခြင်းတွင်ဆိုလိုသည်မှာသူ၏ပြင်ပအကာကိုအသွင်ပြောင်းခြင်းတွင်ယင်းသည်တာ၍ပင်သူ၏ရည်မှန်းချက်များဖြင့်ဖြစ်ပေသည်သို့မဟုတ်ပါကသူသည်သူ၏ပင်ကိုယ်လက္ခဏာကိုအပေကြောင့်များလိုလိုလားလားပြောင်းလဲမည်နီသို့မဟုတ်ပါကအပေကြောင့်များသူသည်နှိမ့်ချတကယ်သို့မှတ်ယူခံရပြီးနှိမ့်ဆက်ညှဉ်းပန်းခံရသည့်လူတစ်ယောက်ဖြစ်လာမည်နီ